အခုဆက်ပြီးတော့ဒေနာမှတ်စုစီစဉ်ကိုတင်ဆက်ပေးချင်ပါသေးတယ်။ဆီယနာသိမ်းပြီးတဲ့နောက်ပိုင်းဒုတိယအကြိမ်ကျင်းပခဲ့တဲ့အာဇာနည်နေ့မှာအာဇာနည်ခေါင်းဆောင်ကိုရောက်ထက်မကຫນွေဦးဒေါ်လာရေးမှာကြဆုံသွားသူတွေကိုပါအာဇာနည်အဖြစ်နိုင်ငံရေးတက်ကြွလှူရှားသူတွေကဥညွတ်ပြီးတော့အလေးပြုခဲ့ကြပါသေးတယ်။85နှစ်မြောက်အာဇာနည်နေ့ကိုမြန်မာပြည်တော်ဘလို့ကျင်းပခဲ့ပါလိမ့်။ရန်ကုန်ကပေးပွဲသင်းတောက်မှတ်စုကိုကိုသားညုံတင်ဆက်ထားပါတယ်ရှင်။ဆီယနာသိမ်းပြီးတဲ့နောက်ဒုတိယကြိမ်ကျင်းပခဲ့တဲ့အာဇာနည်နေ့မှာအာဇာနည်ခေါင်းဆောင်ကိုဦးထက်မကဒီနွေဦးတော်လိုင်းရေးမှာကြာဆုံးသွားတဲ့သူတွေကိုပါအာဇာနည်အဖြစ်နဲ့နိုင်ငံရေးတက်ကြွလှူရှားသူတွေကဥညွတ်အလေးပြုခဲ့ကြပါတယ်။85နှစ်မြောက်အာဇာနည်နေ့ကိုမြန်မာပြည်တော်ကျင်းပခဲ့ကြတဲ့အကြောင်းသတင်းတောက်မှတ်စုဖြစ်တဲ့ရန်ကုန်ကနေပြီးတော့သတင်းပေးပို့ပါရစေ။ကျွန်တော်သားညိုဦးပြောပြမှာပါ။ဇူလိုင်19ရက်ပြီးခဲ့တဲ့အင်္ဂါနေ့တုန်းကကြာရောက်တဲ့85နှစ်မြောက်အာဇာနည်နေ့ကိုရန်ကုန်မြို့မှာနိုင်ငံတော်အခမ်းအနားကျင်းပပြီးတော့မြို့ကြီးတွေနဲ့ကြီးရွာတချို့မှာလည်းအာဇာနည်နေ့အထိမ်းအမှတ်လှူရှားမှုတွေရှိပါတယ်။ရန်ကုန်မြို့ကအာဇာနည်ဘိမ်းမှာကျင်းပခဲ့တဲ့အာဇာနည်နေ့နိုင်ငံတော်အခမ်းအနားကိုတော့စစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တယောက်တာမရှိသလိုထိသိမ်းခံထားရတဲ့ဒေါန်ဆန်းစုကြည်လည်းဒီနှစ်မှာတယောက်တာမတွေ့ရပါဘူး။အနာသိမ်းခံရတဲ့မြန်မာနိုင်ငံမှာအာဇာနည်ခေါင်းဆောင်ဟာကိုယ်မကားတော့ဘူးဆိုပြီးတော့ရန်ကုန်တပိတ်အင်အားစုကလည်းအဲ့ဒီနေ့မှာလှူရှားမှုလုပ်ပါတယ်။လူမျိုးကြီးဝါဒတိုက်ဖြတ်ကြအာဇာနည်ဟာကိုယ်မကားဆိုတဲ့စာရင်းကိုကင်ပြီးတော့ရန်ကုန်မြို့မှာလက်တပြတ်ဆန္ဒပြခဲ့ကြတာပါ။အာဇာနည်ခေါင်းဆောင်ကြီးတွေကိုမမေ့သလိုပဲတိုင်းသားလူမျိုးအသီးသီးရဲ့အာဇာနည်ခေါင်းဆောင်တွေကိုပါအတိအမှတ်ပြုကျင်လို့အခုလိုမျိုးဒီဆောင်ပုံးနဲ့ဆန္ဒပြမှုတွေလုပ်ခဲ့တာဖြစ်တယ်လို့ရန်ကုန်ခရိုင်ကျောင်းသားများတမကအဖွဲ့ချုပ်ဦးထကုမြမင်းခန့်ကပြောပါတယ်။အဓိကတော့ဒီလူမျိုးကြီးဝါဒနဲ့ဒီအာဇာနည်ကိုယ်ဦးနဲ့ဆိုတဲ့ကိစ္စကတချို့ပြည်သူတွေကဘယ်လိုမကြိုက်ကြရရှိပါ့မလဲ။ကျွန်တော်တို့ဒီနိုင်ငံမှာအာဇာနည်လို့ပြောလိုက်လို့ရှင်ကျွန်တော်ဘူကျောင်းဆန်ပေါ့နော်။ဘူကျောင်းဆန်တယောက်ကိုထဲကိုပဲမြင်ကြရတယ်။ဒါပေမဲ့တကယ်လက်တွေ့မှာဒီအာဇာနည်ကိုယ်ဦးထဲမှာလည်းတခြားတိုင်းရင်းသားတွေလည်းပါခဲ့တယ်။ဘာသာခြားတွေလည်းပါခဲ့တယ်နော်။အခုဒီကာလမှာဆိုလို့ရှင်လည်းဒီအာဇာနည်လို့ပြောလာလို့ရှင်ကျွန်တော်တို့ကဟိုလူမျိုးစုတစ်ခုပြောတာမျိုးမဟုတ်ဖဲနဲ့မြူတော်လိုင်းကာလမှာဆိုရင်တိုင်းရင်းသားတွေလည်းအများကြီးပေါ့နော်။ဒီလိုအာဇာနည်နဲ့ပတ်သက်လာတဲ့တိုင်းတိုင်းလည်းအများကြီးထပ်ပြကြတော့ပေါ်ပေါက်လာခဲ့တယ်ဆိုတဲ့ဟာပေါ့နော်အဲဒါလေးကိုပဲအဓိက message ပေးချင်တာပါလားဟုတ်ရန်ကုန်ပြည်တခြားနေမြေတွေနဲ့ပြည်သူ့ကာကွယ်ရေး PDF တပ်တွေရှိတဲ့တိုင်းသားဒေသတွေမှာလည်းအာဇာနည်နေ့အခမ်းအနားကိုကျင်းပကြပါတယ်မန္တလေးမြို့မှာတော့ပုံမှန်စစ်ဆေးဓာတ်တွေထက်အာဇာနည်နေ့မှာပို့ပြီးတော့မျိုးရင်းအသွာလာများတဲ့နေရာတွေမှာစစ်ကောင်စီဘက်ကတားဆီးစစ်ဆေးမှုတွေလုပ်ခဲ့ပါတယ်ဒေသခံကာကွယ်ရေးအဖွဲ့တွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်နေတဲ့သခိုင်းတိုင်းတွေကမြို့နယ်တွေမှာလည်းချီတက်ဆန္ဒပြမှုတချို့ရှိပါတယ်အာဇာနည်ခေါင်းဆောင်ကြီးတွေနဲ့အတူစစ်အာဏာသိမ်းမှုစန့်ကြီးရေးတိုက်ပွဲဝင်ခဲ့ကြပြီးတော့ကြာဆုံးသွားတဲ့ရဲဘော်တွေအတွက်ကပါချီတက်ဆန္ဒပြအလေးပြုခဲ့ကြတာလို့စလင်းကြီးမျိုးနဲ့စစ်အာဏာသိမ်းမှုစန့်ကြီးရေးဆန္ဒပြပွဲမှာပါဝင်သူတူကပြောပါတယ်ကျွန်တော်တို့အာဇာနည်85နှစ်ပြည့်တဲ့အတွက်ပေါ့နော်အဲ့ဒီဒီလက်ရှိအာဇာနည်ကိုယ်တော်မျိုးပဲနဲ့အဲချေဆက်ဆက်တမိုင်းဆက်ဆက်အာဇာနည်ကိုကျွန်တော်တို့ဂုဏ်ပြုတဲ့အပြင်အာဇာနည်မျိုးတည်ယူမရှိဆိုတဲ့ကြေကျော်တဲ့ဘန်နာတွေပြီးရင်အာဇာနည်ကိုရုပ်ဖြင့်ဆရာလည်းလုံးဝသိတာဆိုရဲဒီစာသားတွေကန်ဆယ်ပြီးတော့ခြိတက်ကြတယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီလောတုပန်းငွေတွေပြီးရင်တော့ဝေမျက်နှင်းစီတွေနဲ့ဒီအာဇာနည်တို့ကျွန်တော်တို့ကွန်ပျူတာအခြေခံတွေဆောင်ရွက်ကြတယ်ဗျပြီးရင်တော့အာဒီစနေ39မိနစ်မှာဖုန်းတီတာရောက်တဲ့နေရာကနေအလေးပြုတာအစားရှိတာတွေကတော့ကျွန်တော်တို့ဆောင်ရွက်ကြတယ်ခေါ့ဟုတ်စကိုင်းတိုင်းကလေးမြို့မှာလည်းကြာဆုံးအာဇာနည်တွေကိုအလေးပြုရတဲ့အတူဆရာနာသိမ့်မှုစက်ညီစနားပြပွဲလုပ်ခဲ့ကြပါတယ်ကလေးမျိုးဟာဆရာနာသိန်းစကလေးကဆရာနာသိမှုစန့်ကြီးရဲ့အတွက်အပြစ်ခတ်ဖမ်းဆီးရခြားကနေပြီးတော့ရပ်ပေါင်း900ကျော်တဲ့အထိပြည့်ရဲ့မရှိတဲ့ချီတက်ဆန္ဒပြခဲ့တာပါ။အာဇာနည်ခေါင်းဆောင်တွေနိုင်ငံအတွက်အသက်ပေးခဲ့ရတဲ့ဤသူပဲနိုင်ငံအတွက်နောက်ထပ်အသက်ပေးလူမှုတွေမရှိတော့တဲ့ကောင်းမွန်တဲ့နိုင်ငံတစ်ခုဖြစ်လာစေဖို့မျှော်လင့်ပြီးတော့အာဇာနည်နေ့ကိုကျင်းပခဲ့တယ်လို့တပိတ်ခေါင်းဆောင်တူကပြောပါရတယ်။လက်ရှိတော်လည်းဒီမှာလည်းဒီကျွန်တော်အာဇာနည်ကြီးချက်ပြီးတော့များစွာဟိုရှိနေရောနော်ရှိနေကမှဟိုဒီကတော့ကျွန်တော်တို့ကနောင်နာကမှဒီကုက္ကတူတော့အာဇာနည်ပြည်ငောင်းငါးဆောင်မရှိတော့ဘဲနဲ့ဒီကေကိုကျွန်တော်တို့မျိုးရဲ့အရွယ်ပြည်အောင်သူရရှိဖို့ပေါ့နော်ဒါတွေအတွက်ကျွန်တော်တို့လူလူဒီရလုံးမဲ့ပူပေါင်းပေါင်းဝင်ကြနေပေါ့လေအဲဒီစီစီနေပြီးတော့ဒီကြာဆုံးတော့ခဲ့ကြတဲ့အာဇာနည်ပြည်ကောင်းနေအားလုံးပေါ့နော်ကျွန်တော်တို့ဟိုအာဇာနည်ပြည်ကောင်းနေရဲ့မျိုးရဲ့လူရဲ့စိတ်သက်ဆွတ်တမ်းကိုဆက်လက်တိုက်ပွဲဝင်ကြဖို့ရဲ့ပြန်တော့အာဇာနည်ပြည်ကောင်းနေတော့မလို့အနေပြီးတော့ဘောမလနိုင်ငံတကြီးကိုဟိုဒီကြီးဟိုဒီနိုင်ငံပေါ့နော်အဲအဲ့လိုမျိုးပေါ့ကျွန်တော်တို့အနေနဲ့တော့ပြည်သူအလားပြောချင်ပါတယ်အဲမရှိပကတိတော်လိုင်းကြီးမှလည်းအင်းနေ့စဉ်ရက်စက်ဆိုသလိုပဲဒီသာတတိသာမှုတတိသာပြည့်စက်နေရတဲ့အာဇာနည်ကြီးရှိနေပြီးတော့ယူဆရတော့အများဆုံးမရှိတော့ပဲတကယ်ကိုလူမျိုးကြီးတဲ့အတိုင်းဖြစ်ချင်ပါတယ်ပေါ့ဒ
တဝဲပြည်သူ့ကာကွယ်အဖွဲ့ဝင်တွေကလည်းအာဇာနည်တိုင်းတပိုင်းမသိဆိုပြီးတော့တော်လိုင်းကာလာမှာကြာဆုံးခဲ့သူတွေနဲ့အာဇာနည်ခေါင်းဆောင်တွေကိုလေးပြုတဲ့အစီအစဉ်လုပ်ပါတယ်။85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်ကိုနေရာအတော်များများမှာပြုလုပ်ခဲ့ကြပြီးမြဲတချို့ကတော့အာဇာနည်နေ့မှာစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာလို့ဘီလူရကိုပြီးထွားကြရပါတယ်။စစ်ကောင်စီရဲ့စစ်ရေးရင်အုပ်စုဟာချင်းမြင့်မြတ်ကျော်အတိုင်းဆန်တက်လာလို့မြစ်အနီးနားမှာနေထိုင်တဲ့ရွာသူရွာသားတွေဘီလူရပြေးနေရတာအာဇာနည်နေ့မှာဆိုရင်2000ဝန်းကျင်လောက်ရှိခဲ့တယ်လို့ကတိဒေသခံတူကပြောပါတယ်။အာဇာနည်နေ့နဲ့ပတ်သက်ပြီးတော့မှကြီးပါအချို့တွေမှာလည်းကျွန်တော်တို့ဒီအာဇာနည်ခေါင်းဆောင်ကြီးတွေနဲ့ဒီဖက်ဒရယ်ဒီမိုကရေစီတိုက်ပွဲမှာကြာဆုံးသွားကြတဲ့အာရီအက်ရှင်ပီတူတူကိုဒါဥမျက်တက်နေနဲ့ဒါဟိုတွေလောက်ကြတယ်အဲဒီကာဟွန်ဟွန်တီတာတွေဆိုဆိုင်ကယ်တွေဟွန်တီတာတွေလိုညတက်လေးကျူတာတွေဒါမျိုးတွေလှုပ်ဆောင်တာမျိုးတွေရှိတယ်အဲ့လိုမျိုးလှုပ်ဆောင်တဲ့ဒီအနေထားမှာကသူတို့စစ်ကြောင်းထိုးနေတဲ့ချင်းနှမြစ်ကြောင်းဘေးမှာရှိနေကြီးဝါတွေကတော့ဒီဘေးလွတ်ရအောင်ရှောင်သိမ်းမှုတွေနဲ့သူတော်တော်လေးကိုဖြစ်နေကြတယ်ရှောင်သိမ်းမှုတွေအများကြီးလုပ်နေကြရတာစစ်ကောင်စီကဦးစီးပြီးတော့ရန်ကုန်မှာလုပ်တဲ့နိုင်ငံတော်အခမ်းအနားမှာတော့စစ်ကောင်စီဘက်ကဒုတိယအကြီးအကဲဖြစ်တဲ့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်ဦးဆောင်ပြီးတော့တက်ရောက်ပါတယ်။ရန်ကုန်မြို့မှာတော့အာဇာနည်ခေါင်းဆောင်တွေကြာဆုံးတဲ့မနက်ပိုင်းအချိန်မှာအော်အဆွဲတာတွာလာနေတဲ့ယင်တချို့ဟွန်းတီတာနေတချို့အလံတိုင်ဝက်လွှင့်ထူတာတွေလုပ်ခဲ့ပါတယ်။အာဇာနည်ဗိမာန်နဲ့ရန်ကုန်မှာရှိတဲ့ဗိုလ်ချုပ်အဆန်းပြလိုက်တို့ကိုအများပြည်သူအတွက်ဖွင့်လှစ်ပေးခဲ့ပေမဲ့လာရောက်သူနေပါတယ်လို့သိရပါတယ်။ရန်ကုန်အမေရိကန်တန်ယုံကတော့အာဇာနည်နေ့မှာနိုင်ငံအတွက်အသက်ပေးခဲ့ကြတဲ့အာဇာနည်ကိုယ်ကိုဂုဏ်ပြုတဲ့အကြောင်းထုတ်ပြန်ပါတယ်။မြန်မာဒီမိုကရေစီနဲ့ညီညာရေးအတွက်ကြိုးပမ်းအားထုတ်နေကြတဲ့မြန်မာပြည်သူတွေအနေနဲ့လည်းဒီလိုမျိုးအမွေအနှစ်တွေကနေပြီးတော့ခွန်အားတွေရကြပါစေလို့လည်းဆုမွန်ကောင်းတောင်းထားပါတယ်။ပြီးခဲ့တဲ့2021ခုနှစ်တုန်းကကြောက်တဲ့84နှစ်မြောက်အာဇာနည်နေ့ကိုတော့ကိုဗစ်ကာယောဂါကြောင့်စစ်ကောင်စီကအကြီးအုံးပဲကျင်းပခဲ့တာပါ။အဲ့ဒီနှစ်တုန်းကလည်းစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်တာမရှိခဲ့ပါဘူး။နှစ်စဉ်နှစ်တိုင်းကျင်းပခဲ့တဲ့အာဇာနည်နေ့အထိမ်းအမှတ်တွေမှာပြည်သူတွေကကြာဆုံးခဲ့ပြီးတဲ့အာဇာနည်ခေါင်းဆောင်ကိုဦးကိုဂရဝပြုဥညွတ်တာကာဟွန်တီအလေးပြုတာနဲ့အာဇာနည်ဗိမာန်ဗိုလ်ချုပ်ဆန်ပြောက်လိုက်တွေကိုသွားပြီးတော့လေပတ်တာဒီလိုမျိုးအလေးထားတွေရှိခဲ့ပါတယ်။ဒါပေမဲ့လည်းဆက်အနာသိမ်းပြီးတဲ့နောက်မှာတော့အာဇာနည်ခေါင်းဆောင်ကြီးတွေနဲ့အတူအခုဒီနွေဦးတော်လိုင်းရေးကာလမှာကြာဆုံးခဲ့သူတွေကိုပါထည့်သွင်းဂုဏ်ပြုဥညွတ်တဲ့ပုံစံတွေနဲ့အာဇာနည်နေ့ကိုဖျက်ဆီးခဲ့ကြတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းတော်မှတ်စုအစီအစဉ်က